ပရိသတ်များအားလုံးပဲမင်္ဂလာပါ MCB Channel မှာကြိုဆိုပါရစေ။ကျွန်တော် Channel လေးကနေပြီးတော့ကျွန်မအိမ်နဲ့ပတ်သက်တဲ့အထွေထွေပုဒ်သားများကိုတင်ဆက်ပေးနေရပဲဖြစ်ပါရစေ။ဟုတ်ကဲ့ပါရှင်ပရိသတ်တွေကကျွန်တော် Channel လေးကိုရင်ဆုံးနေနဲ့ Like or Subscribe လုပ်ပြီးဘေးနားက Notification Bell လေးကိုလည်းနှိပ်ခဲ့ပေးကြပါအောင်နော်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ကဲဒါဆိုရင်တော့ကျွန်မတင်ဆက်မှုကိုအခုပဲစတင်လိုက်ပါပြီ။အိမ်တော်တဲ့အဆုံးတွေများကျဲလိမ့်ဆက်ဆက်ရတာနှစ်ယောက်လုံးအရသာရှိအောင်မိန်းကလေးဖက်ကကံပီးနေအကြောင်းတင်ဆက်ပေးချင်ပါသေး။အဲဒီအကြောင်းမပြောခင်အလုံးတည်ထားဖို့စီချိုသမားတွေမှာစီတော်များတာပါကြောင့်လဲဆိုအရင်လေးလာကြအောင်။အဲ့ဒါပြီးမှပဲလိန်ဆက်ဆက်ရတာနှစ်ယောက်လုံးအရသာရှိအောင်မိန်းကလေးဖက်ကကံပီးနေအကြောင်းတင်ဆက်ပေးမှာမို့အဆုံးထိကြည့်ပေးကြပါနော်။စီချိုသမားတွေမှာစီတော်များတာပါကြောင့်လဲဆိုအရင်လေးလာကြအောင်။စီချိုယောဂါဆိုတာတွေ့တဲ့မှာတခြားတဲ့များတဲ့ယောဂါပါ။ဒီလိုတွေ့တဲ့တခြားတဲ့များတာကိုပြန်လဲထိမ့်ဖို့ခန္ဓာကိုယ်ရဲ့ဇေဝကမဖြစ်စဉ်တွေကအမျိုးမျိုးပြည့်ညားပါတယ်။ဒီလိုထိန်းကြီးတဲ့နေရာမှာကြောက်ကက်ကလည်းအရေးကြီးတဲ့အခန်းကဏ္ဍကနေပါဝင်နေပါတယ်။တွေ့ရင်မှာပိုရှန်ရဲ့တခြားတက်တွေကိုရှော့ချဖို့အတွက်အပြင်ကိုစွန့်ထုတ်ပါတယ်။စွန့်ထုတ်တဲ့အခါတခြားတက်တွေကသူ့ကြည့်ပဲထက်တာမဟုတ်ဘဲခန္ဓာကိုယ်ကရေသက်တွေကိုပါဆွဲသွားတဲ့အတွက်စီအသားများတာဖြစ်ပြီးရေပါငက်လာတာဖြစ်ပါတယ်။ကြာလာတဲ့အခါကြောက်ကက်မှာဝင်ပြေးလာပြီးကြောက်ကက်ပြည့်စည်တတ်ပါတယ်။ဒါကြောင့်စီချိုယောဂရှိသူတွေမှာဆုံးရှုံးသွားတဲ့ရေသက်ကိုပြက်လဲဖြစ်တင်ပြီးတင်တယ်လို့စီသွားစေတဲ့အကြီးအကျောင်းရင်းဖြစ်တဲ့တွေ့တင်တကြတက်ကိုတည်ချထိန်တင်ပါတယ်။စီချိုယောဂဖြစ်လာတဲ့အခါကိုယ်စိတ်ထရားစီရီဝဲမတော့ပဲကျဉ်ကျဉ်ဆရာဝန်နဲ့သာကုသမှုခံယူတင်ပါတယ်နော်။ဆက်လက်ပြီးတော့အိမ်တော်တဲ့အဆုံးတွေများတွင်လိမ်ဆက်ဆက်ရတာနှစ်ယောက်လုံးအရသာရှိအောင်မိန်းကလေးဖက်ကကံပီးနီအကြောင်းတင်ဆက်ပေးချင်ပါတယ်။အရသာရှိပြီးပြည့်စုံတဲ့လိမ်ဆက်ဆက်မှုဆိုတာယောက်ျားလေးတွေရဲ့တန်ယုံနေမရပဲမိန်းကလေးဘက်ကဘလို့ခံပြရမလဲဘလို့တုတ်ပြန်ရမလဲဆိုတာအရေးကြီးပါတယ်မိန်းကလေးတွေတည်ထားဖို့အရသာရှိပြီးအစုံစွန်ထိပြီးမြောက်အောင်ခန်းနေအကြောင်းတင်ဆက်ပေးချင်ပါတယ်ကျမတို့ဘက်ကလည်းဒါတွေတည်ထားဖို့လိုက်နာမှကျမတို့အတွက်ရောဆက်ဆံဖို့တပါတာယာမို့အရသာခံစားနိုင်မှာပါချင်းမွေရနဲ့အိမ်တော်ရေးဘဝအကြောင်းပြောဆိုဆွေးနွေးကြတဲ့အခါမျိုးမှာအရာဘောကအပြုတ်မှုတနည်းအားဖြင့်လိမ်ဆက်ဆံမှုကိစ္စတွေကလည်းချက်လက်ထားလို့မရတဲ့အရေးပါတဲ့ကိစ္စဖြစ်ပါတယ်။အရာဘောကကိစ္စတွေဟာကြည့်ရလူကြတဲ့မောင်နှံတို့ရဲ့ငကူကြကိစ္စဆိုပေမဲ့တခါတည်းမှာတော့အစောပါတိုးတိုးတိတ်တိတ်ကိစ္စတွေကပဲကျင်သူလူဦးသားကတော့ကစားဖြစ်စရာလေးတွေအဖို့တစ်လူတွေဖြစ်လာစေနိုင်တာကိုတတိယမှုဖို့လိုအပ်ပါတယ်။ကျင်သူလူဦးလိန်ဆက်ဆန့်ခြင်းအမှုကိုပြုကြတဲ့အခါမျိုးမှာသူ့ချင်းတယောက်ချင်းစီရဲ့စိတ်ကျင့်တဲ့နှစ်သက်မှုနဲ့အထီးတွေးအပေါ်မှာတရားမှုနဲ့တင်မပြေဆုံးပါဘူး။နှစ်ဦးစလုံးမှာအထူးထိတ်ခံစားမှုနဲ့အပြန်အလှန်ကျင့်သာယူရမှုနဲ့နားလည်မှုရှိရှိပူပေါင်းဆောင်ရွက်နိုင်မှုကိုလည်းပြသနိုင်ဖို့လိုအပ်ပါတယ်။အတူတူအိတ်တာပဲအဓိကပဲဟိုဟာတဲ့ပြစ်စီထိုးထည့်ပြီးအတွင်အထုံလုံးကြုံမယ်လို့အလွယ်တကူပြောလို့မရပါဘူး။အပြန်အလှန်အပေးယူမများခဲ့ရင်တစ်ချိန်ချိန်မှာသူ့ဘော်သူစိတ်ကွက်တာမျိုးအလိုမကျတာမျိုးတွေဖြစ်လာနိုင်တယ်လို့နှစ်ဦးအကြာဆက်ဆက်ရေးမှလည်းအဖို့ချစ်တွေအစင်မပြေမှုတွေဖြစ်လာပါလိမ့်မယ်။ဒါကြောင့်ဒီစီစဉ်လေးမှာတော့အိမ်ယာပေါ်မှာချစ်ပွဲဝင်ကြတဲ့ချိန်မှာကျွန်တော်တို့အမျိုးသမီးတွေဖြစ်ကြတဲ့အမားတွေအကြောင်းတင်ဆက်ပေးချင်ပါတယ်။ကဲဒါဆိုရင်ကျွန်တော်တို့အမျိုးသမီးတွေဘယ်လိုမှကြတယ်လေးလာကြအောင်နော်။ရေဘူးရအဖြစ်တော့အိမ်ယာပေါ်ကကိစ္စနဲ့ပတ်သက်ပြီးစိတ်ကျဉ်နှံမှုတစုံတရာမရခဲ့ရင်ဒါမှမဟုတ်ရင်အစင်မပြေမှုတစုံတရာကျုံလာခဲ့ရင်လူတိုင်းကအမျိုးသားတွေရဲ့အပြည့်လို့လည်းညှို့ညွတ်တတ်ကြပါတယ်။တကယ်တမ်းမှာတော့အမျိုးသားတွေအကြောင်းကြီးအစင်မပြေမှုတွေဖြစ်နေနိုင်တာမဟုတ်ပါဘူး။ကျမတို့အမျိုးသမီးတွေရဲ့အပြုမှုတွေကြောင့်လည်းအခုလိုအပြေးယူမမြတာတွေအစင်မပြေတာတွေဖြစ်နိုင်ပါတယ်။ဘလို့အမားယိုးမျိုးတွေလည်းဆိုတော့အလုံးကိုသူပဲလုပ်ပေးလိမ့်မယ်လို့မျှော်လင့်ထားတာမျိုး။ဖန်စစ်ဖိတ်တက္ကသိုလ်ကလေးလာချက်တွေရပုံမှန်အမျိုးသမီးတွေဟာအိယဘော်ရောက်ရင်ဆက်ဆံဖို့အမျိုးသားကသာလက်မှုကိစ္စဝါဝါကိုဆောင်ရွက်သွားလိမ့်မယ်လို့ထင်မြင်တတ်ကြပါများပါတယ်တဲ့။တကယ်တော့ဒီအချက်ဟာအမျိုးသမီးတွေအများဆုံးကျွလုံတဲ့အမယုံတစ်ခုပါရိုမန်တစ်ဆန်နဲ့လိမ်မှုခံစားချက်ကိုအလိုရှိတယ်ဆိုရင်အပြန်လန်စွာလိုအပ်ပါတယ်နောက်တစ်ချက်ကတော့ပတ်သက်ဖြစ်ဆက်ဆံခြင်းနောက်တစ်ချက်ကတော့ပတ်သက်ဖြစ်ဆက်ဆံတာဟာယုံဖွယ်ကိစ္စချင်းမယူတာပတ်သက်နဲ့လိမ်မှုဆန္ဒဖြည့်ဆည်းပေးတာဟာအငင်းပွားဖွယ်ကိစ္စတစ်ခုဖြစ်ပါတယ်တချို့သောအမျိုးသမီးတွေကဒီလိုလုပ်ပေးတာပြုမှုခဲရတာကိုရှေယုံဖွယ်ယုံရှောက်ဖွယ်ကိစ္စတစ်ခုဖြစ်မယူထားကြပါရယ်တပတ်ကကိုယ့်ရဲ့ဆက်ဆံဖို့ဟာပါဇက်ဖြစ်ဖြောဖြေခြင်းကိုအလိုရှိတယ်ဆိုရင်အပြည့်လဲညှိနှိုင်းပြုမူတာမျိုးလုပ်ဖို့လိုအပ်ပါရယ်
အကြောင်းရင်းကတော့အမျိုးသားအများစုဟာပါစပ်ဖြစ်လုပ်ပေးတာကိုအထူးတလဲနေတဲ့ကြားရကြောင့်ဖြစ်ပါတယ်။အရေးကြီးဆုံးအချက်ကဟန်ဆောင်ပြီးမြောက်တာဒါရောအတက်ကျပြီးဘလူးဖြစ်တဲ့ကိစ္စဖြစ်ပါတယ်။တချို့မိန်းကလေးတွေဟာမိမိရဲ့စက်ဆံပေါ်ပုံမစစ်ကျင်တဲ့မွရစီလိုတဲ့ဆန္ဒနဲ့အလိုမင်းစိတ်ခံစားချက်ကောင်းမွန်နေဟန်အထူးထည့်ရောက်လီဟန်မျိုးဟန်ဆောင်ပြုမှုတက်ကြပါတယ်။စက်ဆံပေါ်နဲ့အဘေးယိုမြမြညှင်းနှောနိုင်ရင်ဒီလိုတွေဟန်ဆောင်ပြုမှုပြနေစရာမလိုအပ်ပါဘူး။ဒီလိုဟန်ဆောင်ပြီးတွန်းတွန်းလူပြနေမယ်ဆိုရင်စက်ဆံပေါ်အမျိုးသားကအဟုတ်မဲ့စိတ်တွေတန်ပြီးတုံမထိန်နိုင်တာတွေဖြစ်အမြန်ပြီးမြောက်သွားရင်အမျိုးသမီးကစိတ်ဆန္ဒမပြေပဲကြံ့ခဲ့နိုင်ပါတယ်။နောက်တစ်ခါခန္ဓာကိုယ်အစိတ်ပိုင်းတွေပေါ်ပြရမှာကိုရှင်ယွန်းတာအကုန်မချွေရတာဆက်ဆံဖို့ကမိမိရဲ့ခန္ဓာကိုယ်ကိုရမတ်ခိုးဝိနေတဲ့မျိုးလုံးမျိုးနဲ့ကြည့်နေမှာကိုအမျိုးသမီးတချို့ကရှင်ယွန်းထိတ်လန့်တတ်ကြပါတယ်။ဒါကြောင့်လေမိမိကြတာချင်ပါတယ်။ဒါပေမဲ့တကယ်လင်စိတ်ဆန္ဒမှာခန္ဓာကိုယ်အစိတ်ပိုင်းတွေကိုမြင်တွေ့ခံစားရတာကလေစိတ်ကျဉ်နှမှုတစ်မျိုးဖြစ်ပါတယ်။ဒါကြောင့်ဖြစ်နိုင်မဲဆိုရင်တကောလုံးချုပ်ပြီးအလင်းရောင်အောင်မှာချစ်တည်တော်ချစ်တင်ပါတယ်။လုံစိတ်နေတတ်တာအထူးတစ်ဖြစ်အောက်ပိုင်းကိစ္စမပြောရတာ။တချို့ကဆက်ဆံဖို့နဲ့စကားဆောင်ရင်းနင်းတော်ပြောဆိုရမှာလိမ့်မှုကိစ္စနဲ့တတ်ဆိုင်တဲ့အကြောင်းအရာတွေအကြောင်းပြောဆိုရမှာကိုရှင်ရွတ်တကြပါတယ်။ရှင်ရွတ်ဆန်တဲ့အမျိုးသမီးတွေမှာပိုဖြစ်တတ်တဲ့အမအယူမျိုးဖြစ်ပါတယ်။အေးရဘောကိစ္စတွေအကြောင်းစကားပြောဆိုတာဟာရှက်စရာလို့တတ်သမတ်ထဲဆွေမြန်မှတ်ယူထားတာကြောင့်ဖြစ်ပါတယ်။ဒါဟာမြဲတဲ့တော့မမှန်နိုင်ပါဘူး။တချို့ချင်းတွေမှာဒီလိုနှုတ်ထွက်စကားတွေဟာနှုတ်ဦးရဲ့စိတ်ခံစားချက်ရင်ချိန်ကိုမြင့်တင်ပေးနိုင်ပါတယ်။ကြည့်လို့နေချိန်မှာအောက်ပိုင်းကိစ္စများတစ်တစ်ခွားခွားပြောဆိုကြည့်တင်ပါတယ်။တပတ်လူကအမြဲအစဉ်တင်ဖြစ်နေမယ်လို့ယုံကြည်နေတာ။လိမ်မှုကိစ္စစကန်သွားကြရမှာအမြဲတမ်းအစဉ်တင်ဖြစ်နေမှာမဟုတ်ပါဘူး။တခါတလေမှာလူပင်းနဲ့ပေးရတာမျိုးလည်းရှိနိုင်ပါတယ်။စိတ်ဖြစ်စီမှုပင်ပန်းနှွယ်မှုနဲ့တခြားသောအခြေအနေအမျိုးမျိုးကြောင့်အိမ်တောင်ဖက်ဟာချက်ချင်းအစင်တက်ဖြစ်မနေတာမျိုးဖြစ်နိုင်ပါတယ်။ဒီအခြေအနေမှာအမျိုးသမီးတွေအများဆုံးကျွလွန်တဲ့အမကတော့သူတို့ကိုမချင်မနစ်သက်သွားတာကြောင့်စိတ်မပါတော့တာလို့မှတ်ယူလိုက်ကြတာပါပဲ။တကယ်တော့ချစ်ရသူရဲ့နောက်ွယ်ကအခြေအနေကိုနားလည်ပေးပြီးတဖြည်းဖြည်းချင်းစလန်စတင်ရစားပါလိမ့်မယ်။ဒီချက်ဟာအေးရပေါ်မှာကျမတို့အမျိုးသမီးတွေအများဆုံးကျွလွန်ကြတဲ့အမအရေးဖြစ်ပါတယ်။ဒါရီတင်မဲလားဆိုတော့မဟုတ်ပြန်ပါဘူး။ကိုယ်ရဲ့စိတ်ဆန္ဒကိုပွိပွိလေးလေးမပြောဆိုတာအလိုမင်းရှက်တာအရင်တွေးတော်လွန်တာလူအပ်တာထက်ပိုပြီးအတွေ့အကြုံရှိချင်အောင်ဆောင်တာညှို့နှက်ပြီးမှကိစ္စကိုစတင်တာမျိုးထက်အလျင်အမြန်စတင်တာကျင်းရတာရာတီလာနေစဉ်ကာလမှာလိန်ကိစ္စကိုရှောင်ကြည့်တာဟာတရားညံလေပါလွန်တာစာရီဟာလေအရာပေါ်မှာအမျိုးသမီးတွေကျွလွန်တတ်ကြတဲ့အမအမျိုးတွေပါပဲ။လိမ်မှုကိစ္စကဘဝနေထိုင်မှုနဲ့ဇမရေးကိစ္စတွေနဲ့စွန့်နေမှုရှိပြီးတာယာပျော်ရှင်ဖွဲ့အင်တာမှုဘဝတစ်ခုကိုတည်ဆောက်ဖို့ဆိုရင်လိမ်ကိစ္စမှာလည်းအစဉ်ပြေနေဖို့လိုအပ်ပါတယ်။ဒါကြောင့်ကျမတို့အမျိုးသမီးတွေအနေနဲ့လည်းကိုယ့်ရဲ့လက်တွဲဖို့နဲ့အပြန်လဲစိတ်ကျဉ်တဲ့ဖွဲ့စိတ်ခီတစ်ခုကိုလမ်းလျှောက်ချင်နေဆိုရင်အရာပေါ်မှာမမတင်တဲ့အမတွေကိုရှောင်ကြဉ်ဖို့လိုအပ်မှာပါရှင်။ဟုတ်ကဲ့ပါရှင်အခုလိုမျိုးအဆုံးထိကြည့်ရှုပေးကြလို့ကျေးဇူးတင်ပါတယ်ရှင်။နောက်ထပ်လည်းကျမတို့ channel လေးကနေပြီးတော့ကျမရင်းနဲ့ပတ်သက်တဲ့အထွေထွေဘုဒ္ဓများကိုတင်ဆက်ပြီးမှဖြစ်လို့ video တစ်ထွေတင်တိုင်းမလွတ်တမ်းကြည့်ရှုနိုင်ဖို့အတွက်ဗီနာကအချက်ပြီးခေါင်းလောင်းလေးကိုလည်းနှိပ်ခဲ့ပေးကြပါဦးနော်။ video လေးကိုလည်း channel တက်တယ်ဆိုရင်တော့ like and subscribe လုပ်သားခဲ့ပါအောင်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်။